ဒီလိုရှိတာနဲ့ပေါ့နော်ဒီပစ္စည်းလေးသုံးလိုက်တာနဲ့ဒီဟာသုံးတာနဲ့တူလားဆိုပြီးတော့တချို့တွေမေးကြတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့တချို့ main ကလေးတွေကကြတော့ပေါ့နော်ကျမ်းမာရေးဗဟုသုတနဲတာလို့ပဲပြောရမလားခုခေတ်ကြီးမှာဆိုရင်လေအရာရာ AI ခေတ်ကိုသိကျင်တာဆို AI ကိုတွားမေးလိုက်လို့ချင်းရနေတဲ့ခေတ်ကြီးမှာပေါ့နော်ဒီလိုဗဟုသုတနဲတယ်ပြောရမလားဘယ်လိုပြောရမလဲလေ့လာမှုနဲတယ်လို့ပြောရမလားမသိဘူးပေါ့နော်ချို့ရကြတော့ကိုယ့်ရဲ့ private area အတွက်ဒီလောက်ငွေပမာဏကိုနှမျောပြီးတော့ဒီလိုတွေတဘာဝနီးလန်းနဲ့သုံးတယ်တဘာဝနီးလန်းဆိုတာကမကောင်းဘူးလားဆိုရင်တော့လုံးဝ100%လုံးကြီးတော့မကောင်းနိုင်ဘူး100%မကောင်းနိုင်ဘူးဘာဖြစ်လို့လဲဆိုလို့ချင်ကိုကအဓိက private area ကပိုးဝင်အလွယ်ဆုံးနေရမလို့ခိုင်နေတို့မျက်နှာအတွက်ဆိုရင်ရှားဆောင်ကတဘာဝနီးအရန်ကောင်းတယ်ဆိုတော့ကြတော့သူ့ကိုပေါ့နော်ခိုင်နေတို့အမြဲတမ်းလို့ပါးလေးကိုလိမ့်ပြမယ်ဆိုအစိုးတက်ဖြည့်တယ်တို့ပေမဲ့လို့ကိုင်နေတို့ private area လေးကိုသုံးမယ်ဆိုရင်တော့ဒီနီးတွေအတိုင်းပဲမကြာခဏသုံးနေတယ်ကိုကဒီဟာကိုဝယ်ရမှာအကြောင်းမျိုးကြောင့်ပေါ့နော်ဘယ်လိုပြောမလဲမဝယ်ကြပဲနဲ့ဒီလိုတွေသုံးနေတယ်ဆိုလို့ချင်းစိုးကြိုးကတော့ဖြစ်နိုင်တယ်တဘာဝနီးတွေဆိုတာသုံးတိုင်းလည်းမကောင်းပါဘူးရှင်သုံးတိုင်းမကောင်းဘူးဆိုတာကခိုင်နေတို့ private area ဖြစ်နေလို့ကိုမကောင်းတာတခြားနေရာမှာပြီးတော့ပေါ့နော်ဒီကြောက်ချင်မှာဆိုရင်လည်းကောင်းကျိုးတွေအများကြီးရှိတယ်လို့ကြောက်ချင်မှာဆိုရင်လည်းစိုးကျိုးတွေလည်းရှိနိုင်တယ်စိုးကျိုးရှိတယ်ဆိုတာက private area အတွက်ပေါ့နော် private area ကိုဒီကြောက်ချင်ကိုပုံမှန်ထက်ပေါ့နော်ပုံမှန်ထက်ဘယ်လိုပြောမလဲပို့ပြီးသုံးပြီးလို့ချင်စိုးကျိုးတွေရနိုင်တယ်အဲ့ဒါကလည်းခိုင်ကြီးကပုံမှန်ဆိုရင်ခိုင်ကြီးတော့မသိဘူးပေါ့နော်ခိုင်ကြီးလည်းဒီလိုဆိုရင်ပြည့်စုံပြီးလို့အောင်းမိတယ်ဒါပေမဲ့လို့ခိုင်ကြီးဒီပစ္စည်းလေးစရောက်တဲ့အခါမှာခိုင်ကြီး AI ရောသွားမိတယ် ChatGPT မှာလည်းရှားတယ်ပြီးလို့ရှိရင် Google မှာလည်းခောက်ရှာလိုက်တဲ့အခါမှာဒီရဲ့ကြောက်ချင်ရဲ့စိုးကျိုးလေးကိုတွေ့တယ်အဲ့ဒါက private area အတွက်ဆိုရင်ပိုတာထက်လိုတာထက်ပိုပြီးတော့မတုံးရတဲ့စိုးကျိုးလေးပေါ့ဒါကြောင့်မို့လို့တချို့တွေကြတော့ပြောကြတယ် TikTok CP မှာရော Viber မှာရောပေါ့နော်ဒီပစ္စည်းဝယ်နေမဲ့အစားဒီပစ္စည်းကိုကုန်မဲ့အစားဒီလိုမျိုးကိုယ့်အိမ်မှာရှိတာပဲတုံးလိုက်မဲဆိုတဲ့အတွေးတွေရှိရင်လုံးဝဖျောက်လိုက်ပါတော့ဒီဗီဒီယိုလေးကနေပြီးတော့ပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတုံးလို့မရဘူးလို့မပြောဘူးเนาะတုံးလို့ရတယ်လိုတာထက်တော့ပိုပြီးမတုံးမိစေနဲ့အန်တီရဲ့များတယ်main ကလေးတွေရဲ့ private area ဆိုတာကအရန်ကိုနူးညံ့တိမ်မွေ့တာဖြစ်တဲ့အတွက်ကြောင့်မလို့ယောဂပိုးဝင်နိုင်စေရလဲအဲ့နေရာကနေစပြီးတော့ယောဂပိုးဝင်နိုင်တယ်ဒါကြောင့်မလို့ဒါဆိုလို့ချင်းခိုင်နေတို့သုံးမယ်ပိုတာထက်လိုပြီးသုံးမယ်ဆိုလို့ချင်းလိုတာထက်ပိုပြီးသုံးမယ်ဆိုလို့ချင်းခိုင်နေတို့ပေါ့နော်ယောဂတွေဖြစ်နိုင်စေများတယ်ခိုင်နေတို့ဒီဟာလေးကကြတော့ခိုင်နေတို့ကိုယ်တိုင်စမ်းသပ်ပြီးတော့မှ pH level တွေညှိပေးထားတာဖြစ်တဲ့အတွက်ကြောင့်မို့ဘာဘေးထွက်ဆိုးကျိုးမှမရှိဘူး main ကလေးတွေအနံ့ဆိုးတွေရရနာတွေပျောက်ချင်နေဆိုရင်တော့ဒီရဲ့ဆက်ပြကလေးတစ်ခဲကိုကိုယ့်အတွက်ကိုယ်ပဲမှတ်နှမျောကြပါနဲ့မှာကျင်TikTok CPလာနော်